ကျွန်တော်တို့ကကြတော့သူ့ရဲ့ကလန်မှုကကြတော့ဗောနော်ကျွန်တော်တို့မြင်တာတော့ဒါဒီဒါသူ့ရဲ့ရှုံးတယ်ဆိုတဲ့ဟာလေသူဒါတက်တယ်ပြတဲ့နေရဲ့ဟိုတို့တော့မြင်တာဗောနော်ဘာဖြစ်လို့ဆိုတော့သူပြောတော့မိသားကျွန်တော်တို့ဒီပြီးခဲ့တဲ့2022ခုနှစ်ဘာလောက်မှာကျွန်တော်တို့ဒီ PDF တွေရောဗောနော်ကျွန်တော်တို့ဒီဆွေးနွေးစရာအကြောင်းမရှိဘူးကျွန်တော်တို့ဟိုဗောနော်ဟိုသူ့တက်ခိုင်းနေတဲ့ဖက်တွေကိုသူ့နေနေပြီးတော့ဒါပြချင်မှုမယ်ဆိုတဲ့အာပြောထားမိတာအခုကျတော့သူကစကားတစ်မျိုးပြန်ပြောတာပေါ့နော်ကျွန်တော်တို့ဒီ EO ဖတ်တင်တဲ့PDF ကျွန်တော်တို့ပြည်သူ့ကော်ပိုရိတ်တက်မတော်နောက်တွေကိုကျွန်တော်တို့လက်နေချပြရငင်းချရေးလုပ်မယ်ရွေးကောက်ပွဲဝင်မယ်ဆိုတဲ့အားလေးကဒါဒီသူ့ရဲ့ဟိုဆစ်ရှုံးနေတယ်ဆိုတဲ့ဟိုအကြောင်းပြတာပေါ့နော်ကျွန်တော်တို့ကသိချတယ်ကျွန်တော်တို့ဒီပြည်သူ့ကော်ပိုရိတ်တက်မတော်ဖယ်ရကြတော့ကျွန်တော်တို့တွေအလောဝါဒါအာနာစစ်စနစ်ကိုအမြင့်ပြချင်မှုဖို့အတွက်ကျွန်တော်တို့တွေကအဒီနီယိုရောင်းနေတာလည်းဖြစ်တဲ့အစိုးတတိုက်ပွဲကိုလည်းကျွန်တော်တို့လုပ်မယ်ဆိုတဲ့အားလည်းကျွန်တော်တို့ကဆုံးဖြတ်ပြီးသားဆိုတော့ဒါတော့ကျွန်တော်တို့တော့ဒီအာနာစစ်စနစ်မပြုတ်ကျသမျှကာလပတ်လို့တော့ကျွန်တော်တို့ကရှင်းပြီးတော့ကျွန်တော်တို့ကလုပ်နေမှာပဲဒါတော့ကျွန်တော်တို့ရဲ့ဘုံရီမဲ့ချစ်ပေါ့နော်အဲနောက်တစ်ခုကြာတော့သူဒီအရှင်းမှာလည်းပဲကျွန်တော်တို့ရေးချရေးရေးချရေးဆိုပြီးဟာအစစ်စစ်ပေါ့နော်သူပြောတဲ့စကားလုံးတွေကကျွန်တော်တို့တည်းကယူနေပါပြီအရှင်းမှာကျွန်တော်တို့ EO ဖက်လေးလည်းပဲအဲသူရဲ့ရေးချရေးပုံမှာလည်းပဲဘယ်သူမှအယုတ်ချင်မရှိတော့ဘူးနော်ယုတ်ချင်မရှိလို့လည်းပဲကျွန်တော်တို့ဒီတနင်္ဂနွေလုံးမှာရှိတဲ့တိုင်းဒေသ EO နဲ့တကွာကျွန်တော်တို့ဒီဒီဒေါ်လာ EO ဖက်တွေပေါ့နော်ကျွန်တော်တို့နောက်ဆုံးဆက်ရှင်းပြောမယ်ဆိုတာဗမာလူမျိုးစုနည်းနည်းကြိုက်တွေအစားကျွန်တော်အဲသူတို့ပြန်ပြီးတော့ဆိုတာဒေါ်လာတိုက်ခိုက်နေတာဖြစ်တဲ့အတွက်ပေါ့နော်တနင်္ဂနွေလုံးကသူစိတ်မနှောက်ဖွဲ့ပြီးရလုံနေရတာဆိုတော့တော့သူ့အယုတ်ချင်ဘယ်သူမှမရှိဘူးဘယ်သူမှလည်းသူ့ယုတ်လည်းမယုတ်ပါဘူးပေါ့နော်ဆိုတော့တော့သူဒါပြောတာတော့သူရဲ့နိုင်ငံရေးဖက်ပတ်တစ်ခုနေရဲ့သူနေဒီပြောတော့သူရဲ့ရှုပ်လက္ခဏာပြောပြရဒါသူနေပြောချင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကမြင်တယ်ဒါကျွန်တော်တို့ရဲ့အဲပေါ့မဲ့ပိုင်းတိုင်းတိုင်းပေါ့နော်ကျွန်တော်တို့ဒါအဆုတ်တက်တိုက်ပွဲအတွက်ကိုကျွန်တော်ပေါ်ဆောင်ပြီးတော့ကျွန်တော်ဆက်လုပ်မှာထန်ပြီးလည်းကျွန်တော်တို့ကပို့ပြီးတော့ဆိုတော့ကျွန်တော်တို့အဲမြင်မြန်ချိန်မုန်းနေရပေါ့နော်ကျွန်တော်တို့စိတ်ကောင်းစီအာနာစစ်စနေပြုတ်ကြအောင်ကျွန်တော်တို့ဖက်ရလဲတက်နေဆိုလို့ပို့တွေ့လဲရင်ရည်လို့ယူရထားလဲလုံလဲလုံနေတာပေါ့နော်ကျွန်တော်တို့ရှစ်လိပြီးတော့ကျွန်တော်တို့ဖက်ရချိုးစောဖို့တော့လို့တော့ပေါ့နော်အလုံးအဲ့တော့ EO နဲ့ကျွန်တော်တို့ပြည်သူ့ကော်ပိုရိတ်တက်မတော်ဖိုင်လေးကိုပို့ပြီးအောင်ဆိုတော့စီစီလုံးလုံးတော့ညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပို့ပြီးအောင်ဆိုတော့ကျွန်တော်လုပ်ဖို့လိုတာပေါ့နော်ဒါလည်းကျွန်တော်တို့အမြင်ပြန်မှလည်းပဲအလုံးလုံးနေတာဖြစ်တော့တည်းရယ်ပဲထွေးတူရုပ်စရာတော့မလိုပါဘူးကျွန်တော်နေတော့ကျွန်တော်တို့ရှင်းပြီးတော့တက်ခိုက်ချိန်မို့သွားမယ်ဆိုတဲ့အကြောင်းလည်းကျွန်တော်တို့ပြောချင်ပါတယ်ဒီကတော့ကျွန်တော်ပြောချင်တာကတော့သူ2000ဖွဲ့စည်းဖို့ခြေကဥပဒေဆိုတဲ့ဟာအစုကတည်းကချိုးဖောက်လိုက်ပြီလေသူကတည်းကလည်းဒီနောက်ဆက်ဖွဲ့စည်းပုံချေကဥပဒေနဲ့အာဏာသိမ်းတာမှမဟုတ်တာကျွန်တော်တို့ဒီနောက်ဆက်ဖွဲ့စည်းပုံချေကဥပဒေမှာပါတဲ့အချက်လေးဟိုအရဆိုရင်ကျွန်တော်အာဏာသိမ်းစရာကိုမလိုတာလေတကယ်လို့အာဏာသိမ်းလိုက်ကြတဲ့နေ့ဒီဖွဲ့စည်းပုံကပြတ်သွားပြီသားပြတ်သွားပြီဟောတကူကသူကအသိပြန်သွင်းပြီးရောဗောနော်အရေးပုံစံတိုက်ကိုသူကပြန်ပြီးရောဟိုအခြေတဲ့ပုံစံကိုသူလုတ်တာလေသူလုတ်တာဆိုတော့ဒါကတော့ဥပဒေနဲ့ညီလုတ်တာလည်းမဟုတ်သလိုသူကထင်ရမိတာသူရှော့လုတ်တဲ့ကိစ္စဗောနော်အသူမလွားရမလွားသူလုပ်တဲ့လွားရတဲ့2000ဖွဲ့စည်းပုံကိုပဲသူတပ်ပြောတယ်ဆိုတော့ဒါကတော့ကျွန်တော်တို့တွေကတော့2000ဖွဲ့စည်းပုံတွေပါတယ်တော့ကျွန်တော်တို့မှလည်းပြတ်သွင်းပြီးသားဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဖက်ရတော့ဒါလေးတွေကတော့ဟိုဆွေးနွေးစရာအကြောင်းလည်းမရှိဘူးဟိုညိစာအကြောင်းလည်းဘာမှမရှိဘူးကျွန်တော်တို့ကတော့ဒီစနစ်တစ်ခုကိုကျွန်တော်တို့တွားချေတယ်ကျွန်တော်တို့ပေါ်မဲ့စနစ်ကတော့ဒါ Federal Democracy ပေါ့နော်တိုင်းသော EO တွေနဲ့ကျွန်တော်တို့ All Out လိုအပ်တဲ့ကျွန်တော်တို့လိုချေတဲ့တကယ်လည်းပဲဒီနိုင်ငံအတွက်ဒါ Federalပြည်တော်စုသွားမယ်လမ်းကြောင်းကိုလည်းအခုရွေးချယ်သွားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီလမ်းကြောင်းတိုက်ပဲသွားမှာပါ2000ရတော့ကျွန်တော်တို့ဆွေးနွေးစရာအကြောင်းကိုမရှိတော့2000နေရလည်းပဲဘာမှပြောစရာအကြောင်းလည်းမရှိတော့ပါဘူးပေါ့နော်ကျွန်တော်တို့ကတော့ဟိုယုံကြည်ချက်ကကျွန်တော်တို့ကအပြည့်အဝခက်ခဲမှမှရှိပြီးသားခင်ဗျာဟိုတော်လိုက်တော့ကျွန်တော်တို့ပြီးမှာပါကျွန်တော်တို့အနိုင်နဲ့ပြီးမှာပါနိုင်လဲနိုင်နေပါဘူးဘာဖြစ်လို့ဆိုတော့ဒီတနင်္ဂနွေလုံးမှစီတဲ့စက်ကောက်စီကသူအုတ်ထုတ်နိုင်တယ်လွန်မှုနိုင်တယ်ဆိုတဲ့အာတော့ပြချုံမဲ့ဆိုရင်မြူကြီးတချို့ပဲကြံပါပြီကြတဲ့ဒီနေရဒေသတွေတိုင်းဒေသအေးအိုတွေကြီးစိုးတဲ့နေရာတွေဆိုတော့တော်တော်များများတော့နေမြရဲ့80ရာခိုင်နှုန်းတော့ကျွန်တော်တို့ဒီအေးအိုတွေနဲ့ကျွန်တော်တို့ပြည်သူ့ဟိုကကိုရေးတက်မတော်သားတွေပဲအဓိကကျွန်တော်တို့ဒါဆိုစုမှုထားတာဖြစ်တဲ့အတွေ့ပေါ့နော်ကျွန်တော်နေရတော့အဓိကတော့တော်လိုက်ရောမုတ်ချအောင်အောင်ပဲတော်လိုက်ရလည်းပြီးမဲ့ဆိုတော့ယုံကြည်တယ်မကြလဲမကြတော့ပါဘူးအခြေအနေကိုပြန်သုံးသပ်ပြီးကြည့်မယ်ဆိုရင်တော့ဒီစစ်ဆုပ်စစ်ကောက်စီကဒီအစိုးကိုရရမောရေဆာရတဲ့တပ်ပြည့်လည်းမရှိဘူးလို့ကြောက်ကြောက်တယောက်ရဲ့လုံလုံမဲ့ကိစ္စလည်းမဟုတ်ဘူးသူကစစ်တောင်းလည်းမဟုတ်ဘူးဗျာဟိုပြောမယ်ဆိုရင်တော့တောက်တယောက်ပြုတ်ချရမယ့်ကျွန်တော်တို့ကျင်းဝတ်တွေလည်းမရှိဘူးလို့စစ်တီတော်တွေကျင်းဝတ်ရမယ့်ကျင်းဝတ်တွေလည်းမရှိဘူးကျင်းဝတ်မှမရှိတဲ့
ဒါဆိုသူကလည်းဓမြသဘောပဲရှိတယ်လေကျွန်တော်တို့အမြင်မှာတော့ဒါဓမြအဖွဲ့စည်းလောက်ပဲကျွန်တော်မြင်တယ်အပြည်သူဒုက္ခပေးမယ်အပြည်သူနေအိမ်တွေကိုမိဆိုးဖြစ်စည်းမယ်ပြည်သူတွေနေတဲ့နေရာတွေပဲအဓိကပြင်မှတ်ထားပြီးတော့ဆိုတာဒီဘုံကျဲတာလို့ပေါ့နော်ဟိုသူမထင်မထင်ဘူးလို့မတရားဖက်စည်းချုံတော်ပြီးတော့အခုချိန်ထိကျွန်တော်တို့ထောက်တဲ့ချုပ်တဲ့မှာကျွန်တော်တို့ကတတ်ချက်တလို့ဖက်ချက်တလို့ဖန်းအဲကျွန်တော်တို့ဟိုဟိုပေါ့နော်ကျုံမိတ်မိတ်ချက်တလို့ပေလုံးနေတဲ့ဒီမတရားဗျံမတော်ဖွဲ့စည်းကိုကျွန်တော်တို့ကတော့အချက်ဖိတ်တမျိုးတော့တော့ပဲရှိတယ်ကျွန်တော်တို့နေရာလည်းပဲဟိုဟိုဟာဖြစ်တော့ပြီးသားကျွန်တော်တို့ဖရရတော့ဟိုရှင်းရှင်းလေးပဲကျွန်တော်တို့ဒီဒေါ်လာကြီးပြီးအောင်လုပ်မှာကျွန်တော်ပြီးဖို့တွေ့လည်းပဲအလုပ်ရလည်းပဲကျွန်တော်တို့ဒါတော့ဟိုမြင်လည်းမြင်နေရပါပြီပေါ့နော်အဲ့ဒီတော့ကျွန်တော်တို့အလုပ်ပေါ့နော်ဒီဒေါ်လာကြီးသမားတွေရောပြည်သူတွေရောကျွန်တော်ပြောချင်တာတော့ကျွန်တော်တို့ရဲ့အောက်ဘွဲ့လေးတကယ်ပဲလုပ်ပါပြီအခုချိန်မှာပေါ့နော်ကျွန်တော်တို့ပြည်သူတွေကတော်တော်လေးကိုဆေးရက်ချက်တယ်ပြတော့ပါဆိုဆိုဘောပေါ့နော်ကျွန်တော်တို့ချိုးတည်သားမှာဆစ်ဆောင်လေးတော့သိနေချီတယ်အများကြီးပဲအဲ့ဒီထက်မှကရေဘေးအခါထပ်ဖြစ်တယ်ပူဆိုးတော့ပေါ့နော်အဲ့ဒီပြမခါကျွန်တော်တို့ဆင်ဘေးအခါထပ်ပြီးကြုံရတော့ဒုက္ခဘောင်းဆုံးကြုံရတဲ့ကျွန်တော်တို့ပြည်သူတွေကိုပြောချင်တာကတော့အာတေထားပါကျွန်တော်တို့တွေအားလုံးကအောက်ဘက်နဲ့တူကျွန်တော်တို့ပြန်လာမှာဖြစ်တယ်မိမိရဲ့သိဆိုင်ရမျိုးတွေကိုကျွန်တော်တို့အောက်ဘက်နဲ့တူပြန်လာမှာဖြစ်တယ်ကျွန်တော်တို့တော်လာရေးအဖက်တွေကလည်းပဲမိမိလုံးစော်စီကကျွန်တော်ဆက်လုပ်ပါဘယ်သူဘာပဲပြောပြောဟိုဆက်ကောက်စီကရူးကြောင်မှုကြောင့်လည်းပေါ့ဗျံမတော်ပြောနေတဲ့အပေါ်မှာလည်းပဲအော်ယိုမခံစားဘဲနဲ့ပေါ့နော်ကျွန်တော်တို့လုံစင်လုံတိုင်းဟာတော်လာရေးအဖွဲ့တွေအလုပ်ရတော့ကျွန်တော်တို့ရီမန်းချစ်တိုင်းကိုဒီဇမ်မမဲလို့ပေါ့လို့ကျွန်တော်နေဖြစ်တယ်နောက်တစ်ခုကျတော့ကျွန်တော်တို့ပေါ့ပြည်သူတွေရဲ့ပေါ့နော်ကျွန်တော်တို့ပေါ့နော်ဆက်ရောက်မငယ်ဖို့တဲ့ကျွန်တော်တို့အားတည်ထားပြီးတာကျွန်တော်တို့ရဲ့လူချေတဲ့ပန်းတဲ့တော့မကြောက်ခဲ့ရောက်ရှိမှဖြစ်တဲ့အတွက်အလုံးပြတ်ဆုံကြမယ်လို့ကျွန်တော်နေပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါ